မလေးစဉ်ကွင်းလေကစားသမားမြကောင်းခန့်ကစားနေတဲ့ဘတ်စကာဘောတင်ဟာအင်ဒိုလီ2ကိုတန်းစင်ခဲ့ရပြီဖြစ်ပါတယ်။အင်ဒိုနီးရှားလိရဂူလာစီစဉ်ပြီးမှဝင်းနိုင်ထွန်းကစားနေတဲ့ဘော်နီယိုတင်ကချန်ပီယံဖြစ်ခဲ့ပြီးချန်ပီယံရှစ်ချန်ပီယံဇူအတွက်ဆက်လက်ရှင်ပြန်ကစားရမှာဖြစ်ပါတယ်။အင်ဒိုလီ2ကိုတန်းစင်ခဲ့ရတဲ့အသင်းတွေကတော့နာဆန်တာရာ၊ဘန်ယန်ကာကာရာနဲ့ဘတ်စကာဘောအသင်းတွေဖြစ်ပါတယ်။မြကောင်းကဟာပါစစ်ကာဘိုတင်းကိုဒီနှစ်ဘောလုံးရာသီ2ကြော်မှာရာသီဝက်ပြောင်းရွှေ့ကစားခဲ့တာဖြစ်ပြီးအသင်းအတွက်16ပွဲကစားခဲ့ကတကိုးဖန်တီ2ကိုးသွင်းနိုင်ခဲ့ပြီးပွဲစဉ်လိုက်အကောင်းဆုံးကစားသမားအဖြစ်လည်းတစ်ကြိမ်ရွေးခန့်ခဲ့ရပါတယ်။ပါစစ်ကာဘိုတင်းနဲ့မြကောင်းခန့်ရဲ့စာချုပ်သက်တမ်းကကုံဆုံးခဲ့ပြီဖြစ်လို့အသင်းမှာဆက်ရှိမလားဆိုတာကတော့မရေရာတော့ပါဘူး။ဝင်းနိုင်ထွန်းရဲ့ဘော်နီရိုတင်းကတော့ချန်ပီယံရှစ်ချန်ပီယံဆူအတွက်ဆီမီဖိုင်နယ်ပွဲစဉ်ဖြစ်မာဒူယာယူနိုက်တက်အသင်းနဲ့အိမ်ကွင်းဝေးကွင်းနှစ်ကြော့စနစ်နဲ့အရှင်ပြိုင်ကစားရမှာဖြစ်ပါတယ်။အင်ဒိုနီးရှားလီဂါ1မှာအသင်းပေါင်း18သင်းပါဝင်ကစားနေပြီးတရာသီအတွင်းတသင်းကို34ပွဲရှင်ပြိုင်ကစားရပါတယ်။